မင်္ဂလာပါရှင်စပုတ်ဗီဒီယိုပြม่าမှာကြိုဆိုလိုက်ပါရတယ်2024ခုနှစ်မက်ချ်လာ7ရက်နေ့ဘုတ်တောင်းနီအတွက်နောက်ဆုံးရပြဝင်သတင်းများကိုတင်ဆက်ပေးပါရောင်းရှင်တရင်ကောင်းစဉ်မောင်တော်မျိုးနဲ့အောင်သက်ပြေနေချာဆောင်တက်စကန်ကို AA ကတင်ပြရရှိစကတ်ရှိစာနယ်ယိတ်ခါနဲ့ရေးပူးများမှာအသိများထည့်ထားခင် သင်ငယ်နေအောင်ခမာရ33တက်ရေစခန်းသိမ့်ပိုက်မှုစစ်သားအများပြတင်ဆုံးပြီး APG စစ်တနေအပါဝင်လက်နက်140လက်နက် KYA အများပြတင်စီရရှိတမကန်စစ်ခမ်းမှာစုပ်ခွာသွားတဲ့စစ်သား16ဦးကို KIA ကလိုက်လံတိုက်ခိုင်းမှုဘုံမှု2ဦးအပါဝင်1ဦးတင်ဆုံးပြီး14ဦးအရှင်ဖမ်းစီရရှိအဆရှိတဲ့တရဲနေကိုတက်ဆက်ပြီးသွားပါမယ်။ ဘူးသွားမောင်တုံးမြို့နယ်အောင်တပြေနေချဆောင်တက်စကန်ကိုအေအေးကတင်ပြရရှိစကန်ရှိစာနယ်ဇင်းခါနေရေးပူးများမှအစိမ့်များထည့်ထားခဲ့ဆိုတဲ့တင် ण ကိုတင်ဆက်ပေးကြပါရယ်ရခိုင်ပြည်နယ်မောင်တုံးမြို့နယ်အောင်တပြေနေချဆောင်တက်စကန်ကိုအေအေးကတင်ပြရရှိပြီးစကန်ရှိစာနယ်ဇင်းခါနေရေးပူးများမှအစိမ့်များထည့်ထားခဲ့တယ်ကိုတွေ့ရှိရကြောင်းအေအေးကတရည်ထုတ်ပြန်လိုက်ပါရယ်ဘက်ချလာစတကျန်းညီမှာရခိုင်ပြည်မောင်တုံးမြို့မြောက်ပိုင်းမှာလက်နေချအညံ့မခံသေးတဲ့လက်ကျန်နေချဆောင်တက်စကန်ချို့ကိုရခိုင်တတတော်မှဆက်လက်ထုတ်စစ်စင်တက်ခဲ့ရရရှိရမှာဒီအထက်မှာအောင်တပြေနေချဆောင်တက်စကန် ကိုအပိသက်တိုက်ကိုက်တိမ့်ပတ်ရယူနိုင်ခဲ့ပြီဖြစ်ကြောင်းစစ်သားအလောင်းချလူနေခေယံအချို့တို့ကိုတင်စီရမိခဲ့ကြောင်းအဆိုပါစကန်မှာမင်္ဂလာဒိရှနိုင်ငံအတွင်းသို့ဝင်ရောက်ထွက်ပြေးသွားခဲ့တဲ့နေချာဆောင်တပ်ဖွဲ့ဝင်အများအပြားတို့မှာ196ယောက်တိရှိလာခဲ့ပြီဖြစ်ကြောင်းသိရှိရပါတယ်။ထို့ပြင်အေအေကတိမ့်ပတ်ရရှိတဲ့အန်ဒီဘီစကန်တွင်ချက်ရှိခဲ့တဲ့စာနေကြီးကများမှာတည်စီတတ်တဲ့အစိတ်များကိုတုပ်လူထားခြင်း၊ရေပူများမှာထည့်ထားခြင်း၊စကန်တွင်မှလည်းအစိတ်စီဖြင်းနာခြင်းများပြုလုပ်ထားသည်ကိုတွေ့ရှိရတဲ့အတွက်တခြားသောဒွန်လိုင်းရဲ့လက်နေဂိုင်ဖွဲ့စည်းများအနေနဲ့စကန်သိမ့်တိုက်ပွဲ နမတေစီရမီးတဲ့စာနေရိတ်ကများကိုတတိထားကြရန်စေတနာဖြင့်အထူးတတိပေးထားပါရယ်လားရုပင်ယတိတောင်းထိုးစစ်တီကရခိုင်ရမြကဲ့သို့အေအေကထိုးစစ်ကိုရှိုင်းမြစ်နေတဲ့ကဲ့သို့စစ်ကောင်းစီပကလည်းကြီးရီလေးဖြင့်အသေးအံကုကံကောက်ဝဲလျက်ရှိသော ပြင်းပြမျိုးမှာတိုက်ပွဲများမရှိပေမဲ့စက်ကောင်စီဟာရုပ်မှစားဖြင့်မြင်းမျိုးတို့တွင်လေးကြောင်မှပုံကျတိုက်ခိုက်ခြင်းကိုပြုလုပ်ခဲ့တဲ့အတွက်အရက်သားပြည်သူတို့အုပ်ဒိတ်ဆုံးကထိခိုက်တံရရရှိသူချို့ရှိခဲ့ကြောင်သိရှိရပါရယ်တို့တို့စက်ကောင်စီကအမျိုးနဲ့ရူတိုင်းနဲ့ reboot ရွာအနည်းရှိတန်ချူတောင်ကိုရဟရင်တစည်းပေါ်မှာဆက်တက်ဖြင့်ညနေ9:00နာရီကန်ကစားတင်ပြီး၈ကြိမ်ခန့်မိနစ်20အတွင်းလှည့်ပတ်ပြစ်ခတ်ထားခဲ့ကြောင်သိရှိရပါရရှင် စလပီတင်ငဲညီနောင်ခမရသုံးငန်းကတဲ့ရင်စကန်သိမ့်တိမ်ပိုက်မှုစစ်သားအများပြတိဆုံးပြီးအပီဂျီစက်တနက်ပါဝဲလက်နက်140လက်နဲ့ခဲရံများပြတိစီရရှိရတဲ့တဲ့ရင်ကိုတိဆက်ပေးချင်ပါရယ်ကရင်ပြည်နယ်မြောက်ရီမြို့နယ်တင်ငဲညီနောင်ခြေဆိုင်ခမရသုံးငန်းကခြေဆိုင်တဲ့ရင်စကန်ကိုတိမ်ပိုက်မှုအတွင်းစစ်သားအများပြတိဆုံးပြီးအပီဂျီစက်တနက်အပါဝင်လက်နက်140လက်နဲ့ခဲရံများပြတိစီရရှိခဲ့ကြအောင် KNL ဘို့ထနာချုပ်ကတဲ့ရင်ထုတ်ပြန်လိုက်ပါရယ်မတ်လ9ရက်နေ့နံနက်09မိနစ်အချိန်ကရင်မျိုးသားလူမျိုးရီတဲ့မှာတော့ ပါ6တမစစ်ကြောင်ဦးဆောင်တဲ့တော်လိုင်းရေးပူပေါင်းစစ်ကြောင်တပ်ဖွဲ့များကမြရီမြူနဲ့တငဲကြီးအောင်ခြေဆိုင်စစ်ကောင်စီတပ်စာကခစစ်နှစ်လောက်ကကမရယာသုံးကန်းကစခန်းကိုစတင်တိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာညနေ6:45မိနစ်မှာအပီအပိုင်တိမ်ပတ်ရရှိခဲ့ကြောင်းသိရှိရပါတယ်။အစိုးရစခန်းတိမ်ပတ်မှုအတွင်းစစ်ကောင်စီတပ်ထံမှစစ်မော်တော်ယဉ်ပေါင်း6စီး APG, NATO စက်သနဲ့အပအွေလက်နေငယ်မျိုးစုံပေါင်း129,60 MM, 82 MM လက်နေကြီးစင်ပြောင်းမျိုးစုံ73လက်၎င်းလက်နေမျိုးစုံတို့ရဲ့ခရရန်ကြီးများဆက်ဆက်ပစ္စည်းများနဲ့စစ်အသုံးဆောင်ပစ္စည်းများအများဒိမ့်စီရရှိကစစ်ကောင်းစီတပ်ဖွဲ့ဝင်များစွာတည်ဆုံးတန်ရာရရှိခဲ့ကြကြောင်းသိရှိရပါလိမ့်ရှင် ဇလပီတံပြဆစ်ကံမဆုတ်ခွာသွားတဲ့စစ်သား76ဦးကို KIA ကလိုက်လံတိုက်ခိုက်မှုဘူးမှုတအူပါဝဲနှုတ်သေးဆုံးပြီး14ဦးအရှင်ဖမ်းစီရရှိရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပြည်ချင်းပြည်နယ်ပါကက်မြို့နယ်တံပြဆစ်ကောင်စီတပ်စခန်းမှဆုတ်ခွာသွားတဲ့စစ်သား76ဦးကို KIA ကလိုက်လံတိုက်ခိုက်ခဲ့ရမှာဘူးမှုတအူအပါဝင်နှုတ်ဦးသေးဆုံးပြီး14ဦးအရှင်ဖမ်းစီရရှိခဲ့တယ်လို့ KIA တင်းရင်းမြေကပြောဆိုထားပါတယ်။ဖေဖော်ဝါရီလ26ရက်နေ့မှာမတ်စတာကိုရရဲ့နေတီအကြံပတ်စစ်ကောင်စီရဲ့တံပြကံစစ်စခန်းကို KIA ဦးဆောင်တဲ့မဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်း ကန်စကန်မှာခမရတတတကိုတည်ရင်မှုဒုတိယပုံမှုကြီးတပိုင်တုံးတဲ့ဘွဲဟာကတိုင်းတောင်သူဆုတ်ခွာသွားခဲ့ပြီးမက်စလာ၁၀ရည်နှစ် KI ရဲ့တိုက်ခိုက်မှုကြောင့်ကတိုင်းတောင်မှာသိဆုံးသွားခဲ့တယ်လို့သိရှိရပါတယ်။တို့ပြင်ပါကမြို့နဲ့တာမကန်စကန်နဲ့ကတိုင်းတောင်စကန်မှာစစ်ကောင်စီတက်များဟာမက်စလာစစ်တဲရဲ့နေနဲ့၃နိုင်မှကားငါးစီးဖြင့်ဆိုင်းတောင်ပတ်သို့ထတ်မဲ့ဆုတ်ခွာခဲ့ပြီးအဆိုပါယင်းရန်ကိုလည်း KI ကကြားဖြတ်တိုက်ခိုက်ခဲ့ရာမှာကောင်းမြတ်ပစ္စည်းခဲ့ကြောင့်စစ်သားများတိဆုံးပြီးလက်နက်ငယ်များလည်းသိရှိရရှိခဲ့ကြောင်းသိရှိရပါတယ်။တို့သူယမန်နီမက်စလာ၁၀ရည်နှစ်မှာလေတာမကန်စကန် မထမဆုတ်ကလာရဲစစ်သားများကို KIA နဲ့ PDF တက်များကနိုင်တယ်ထက်မှတိုက်ကြခဲ့ကြအောင်ဘုံမှုနဲ့စစ်သားအပဝင်နှစ်ဦးတည်ဆုံးပြီး၁၄ဦးရှင်ဖမ်းဆီးရရှိခဲ့ကြအောင်သိရှိရပါလိမ့်ရှင် ဆလဗီမြန်မြူနဲ့ကမ်မာမြူတို့ရောက်ရှိနေတဲ့စစ်ချောင်းကိုတိုက်ခိုက်မှုစစ်ကောက်စီဘက်မှ၃ဦးထိဆုံးတဲ့ဆိုးရတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။မကွေတိုင်းမြန်မြူနယ်မှာကမ်မာမြူတို့ရောက်ရှိနေတဲ့အကြမ်းပတ်စစ်တက်စစ်ချောင်းကိုတိုက်ခိုက်ခဲ့ရမှာစစ်ကောက်စီတပ်ဘက်မှ၃ဦးထိဆုံးခဲ့ကြောင်းပကုတ်ကူခရိုင်တရင်စစ်တုံးမှာတာဝန်ရှိသူဒုချန်ကသိရှိရပါရ။မက်ချ်လာ၁၁ရက်နေ့ည၈ :30 မိနစ်ခန့်ချိန်မြန်မြူနယ်မှာတွက်ခွာလာပြီးပကုတ်ကူမြူနယ်ကမ်မာမြူကိုရောက်ရှိနေတဲ့အကြမ်းပတ်စစ်တက်စစ်ချောင်းကိုတော်လိုင်းတပ်ဖွဲ့များက၄၀မမပုံသင်းငါလုံးနဲ့လက်နက်ငယ်များဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်း ရင်တက္ကမူတွင်စစ်သားနှင့်ပီဆိုတီ3ဦးထေဆောင်ပြီးတော်လိုင်းရဲပေါ်များတိုက်ခိုက်မှုရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်အဆိုပါတိုက်ခိုက်မှုကိုတော့ပကောက်ကူကရန်တရင်စသုံးတဲ့မဟာမိတ်များပြစ်တဲ့ပြည်ပ Defense Force ကံမှနယ်စည်းမခြား Freedom Federal စစ်ကြောင့်တပကောက်ကူမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကပတက်ခွဲတက်တူကပူပေါင်းလှဆောင်ခဲ့ကြောင်းသိရှိရပါသည်ရှင်ဒီကနေ့2024ခုနှစ်မတ်လ13ရက်နေ့အတွက်နောက်ဆုံးရပြင်တင်တင်းများကို support PDF မှာမှတင်ဆက်ပေးကြတာဖြစ်ပါတယ်ကျွန်မကတော့သတင်းတင်ဆက်သူနော်ရင်မွေဖြစ်ပါရှင်